전 성샤 주의로 가운다 보이스인가? 사이산데 쉐마 속아 ငယ်ရောကလေးဆိုတော့စိတ်ကူးရင်အိမ်မက်ဒီမက်ခဲ့တာပေါ့နော်ဒါမဲ့တကယ်တကယ်အိမ်အောင်ကြောက်သွားတဲ့အချိန်တကယ်ဟိုလူတွေနဲ့တွေ့လာတဲ့အချိန်မှာအော်စိတ်ကူးရင်အိမ်မက်ဆိုတာတကယ်မဖြစ်နိုင်ပါလားဆိုတော့အမြင်မျိုးနဲ့ပဲအမရှိတဲ့အရာနဲ့ပဲဂျင်းနဲ့ပြီးတော့ဒါကိုအဖြစ်နိုင်ဆုံးကိုလူချင်တဲ့အိမ်အောင်ရဲ့ပေးနိုင်မဲ့လူကိုအနီးဆက်ဆုံးကိုခလေးတော့အသိရှိတဲ့အသိ
င်ရဲ့အမအောင်မြင်ခဲ့ပါဘူးဒါမဲ့အမဒီဒုတိယအိမ်နောင်ဘက်ကိုတွေ့တဲ့အချိန်မှာတော့ဒါငငယ်တည်းကကိုထင်ထားတယ်စိတ်ကူးရင်ထားတယ်မဖြစ်နိုင်ဘူးလို့ထင်ထားတယ်ကိုနဲ့တကယ်စိတ်ရောကိုရောတူပြီးလက်တွဲလို့ရတယ်ရည်မှန်းချက်တွေဥတီချက်တွေတူတဲ့လူဆိုတာတကယ်ရှိပါလားပြီးတော့အချင်းစရိုက်ချင်းရောဘာရောကိုလိုချင်တာကိုသူပေးနိုင်တာနဲ့သူညှော်မှန်းထားတာတွေကကိုကတပုံစံနဲ့ဖြစ်နေအဲ့ဒါတွေကတကယ်ရှိပါလားဆိုတာကိုဒီသက်ဒီရွယ်ရောက်มาတွေ့လာတယ်အဲ့တော့အော်ငငယ်တော့ဒါဟိုတရားရခိုင်တော့မဟုတ်ဖိမဲ့လဲဈေးချော်ပြီးတော့ဟိုရှိတာပဲယူပါမယ်ဆိုတော့ကိုဒါအရန်လောသွားတယ်ဆောလွန်သွားတယ်လို့ထင်တယ်ဒါပေမဲ့လည်းကံဆိုတာပြောလို့မရပါဘူးအခုဒီအိမ်နောက်ဘက်ကိုအရင်စောစောတွေးခဲ့ရင်လည်းဒီလိုမျိုးဖြစ်ချင်မှဖြစ်မှာဆိုတော့ဒါကံတရားပဲပေါ့ကိုအတွေ့အကြုံနဲ့ရင့်ကျက်မှုတွေနဲ့အများကြီးမူတည်ပြီးတော့ဒီအချိန်မှတွေ့လို့လည်းဒီလိုမျိုးအဆင်ပြေသွားတာလို့မှယုံကြည်ရတဲ့အတွက်ဒါနောင်နာဆိုတာဘယ်တော့မှမရှိပါဘူးအဲ့တော့အခုအချိန်မှတော့ကိုအိမ်မက်ကလေးကငငယ်လေးကမက်ခဲ့တဲ့အိမ်မက်ကလေးကိုအခုတကယ်ပဲရပ်တည်နေရပါပြီလို့ပြောလို့ရပါတယ်အမအတွေ့အကြုံရောအမြင်ရောဆိုရင်ရုပ်ရည်နဲ့အိမ်တော်ရေးကံကလည်းဆိုင်နယ်လို့ပြောလို့ရတယ်အများဖြင့်အရန်လူတွေအထင်ကရုပ်ရည်ချောမောလာပါတဲ့မိန်းကလေးတွေကကိန်းတော်ရေးကံကောင်းကြမယ်လို့ထင်တာအမအမြင်မှာကျတော့တကယ်တွေ့ကြုံမြင်တွေ့နေရတာကျတော့ရုပ်ရည်ချောမောလာပါတဲ့မိန်းကလေးတွေကအိမ်တော်ရေးကံမှာအများဖြင့်မကောင်းကြဘူးဘာဖြစ်လို့လဲဆိုတော့ဒီရုပ်ရည်ကြောင့်ကိုနားကိုကတ်လာတဲ့လူတွေကတကယ်ပဲကိုတသက်တာပေါင်းမှုအတွက်ခွဲခြားစိတ်ဖျားဖို့ကျတော့တော်တော်လေးခက်သွားပြီအဲ့တော့အဲ့ဒီအချိန်မှာဒီကိုချောမောလာပါတဲ့နောက်လည်းတောင်းတန်းလို့မကတ်ရဲကြဘူးအဲ့တော့ကို့အတွက်တကယ်တင့်တော်မဲ့တကယ်လက်တွဲဖော်တွေကအနားကိုရောက်မလာဘဲနဲ့ဒီကိုနဲ့အစင်မပြေမဲ့လူတွေပဲအနားကိုရောက်လာအဲ့ဒီထဲကနေပဲကိုဒီဟိုအနီးနားနေပဲရွေးရတော့ဆိုတော့အဲ့ဒီမှာအမားတွေဖြစ်ကြအဲ့လိုမျိုးဖြစ်တာအမမြင်နေရတယ်အဲ့တော့တခါလေကြောက်လို့ရှိရင်လည်းရုပ်ရည်ရတာကို့အတွက်ကန့်သက်ချက်တစ်ခုလိုမျိုးရှိပါတယ်လို့မှပြောချင်တယ်ချောရလာတာနဲ့လည်းမဆိုင်ဘူးမချောတာမလှတာနဲ့လည်းမဆိုင်ဘူးဒီအမြင်ဆိုတာမျက်လုံးထဲမှာကြည့်တဲ့ရှင်တဲ့ကလူရဲ့အမြင်နဲ့ပဲအများကြီးဆိုင်တယ်လို့မှတော့ထင်တယ်အချစ်ဆိုတာကိုယ့်ကိုအတိတ်ပဲဖော်ဖို့ကဒါအမအချိန်အများကြီးယူမှာအဲ့တော့မရဲ့ page ပေါ်မှာတဏှာလိုင်းဆိုပြီးတော့ရိုက်ထလိုက်လို့ရှိရင်ကြည့်အချစ်ရင်းနဲ့ပတ်သက်တာရောဒီ relationship နဲ့ပတ်သက်တာရောအိမ်တော်ရင်းနဲ့ပတ်သက်တာတွေရောဆောင်းမတွေရေးထားတာအများကြီးရှိတယ်အမရဲ့အတွေ့အကြုံတွေကိုလည်းမျှဝေထားတဲ့အပြင်တခြားဒီညီမလေးတွေအမတွေရဲ့အတွေ့အကြုံတွေကိုလည်းပြန်ပြီးတော့မျှဝေထားတာဖြစ်တဲ့အတွက်အမရဲ့ page ကိုသွားပြီးတော့ like လုပ်ထားပြီး see first လုပ်ထားလို့ရှိရင်ဒါအချင်းနဲ့ရောအိမ်တော်ရေးနဲ့ရော relationship နဲ့ပတ်သက်ပြီးတော့ဆောင်းမတွေအများကြီးဖတ်အောင်ပါပါလို့အမကအမျိုးသမီးတွေကိုပြောချင်တာကနောက်ကြရဲဆိုတော့ဘယ်တော့မှမရှိပါဘူးလို့အဲ့တော့ကိုတကယ်ဖြစ်ချင်တယ်လို့ချင်တယ်ဆိုလို့ရှိရင်ဘယ်အိမ်မက်မဆိုအကောင့်ထဲ follow လို့ရပါတယ်အဲ့တော့အဲ့ဒီအိမ်မက်လေးကဒါကိုဒီကျမရေးနဲ့ပတ်သက်ပြီးတော့ပဲကိုအချိန်ပေးချင်တာလေးပဲဖြစ်ဖြစ်ဒါမှမဟုတ်ကိုပြောင်းလဲချင်တာလေးတခုပဲဖြစ်ဖြစ်အဲ့တော့လုပ်ပါလို့အမကိုယ်တိုင်လက်တွေ့ပါလို့ပြောချင်ပါတယ်